ကျွန်တော်အခုဆိုမယ့်တစ်ချိန်ကတော့ကျွန်တော်ရဲ့ကိုရပြည့်ရဲ့မိုးကျော်ရဲ့ရေးတဲ့ရှင်လေးတို့ဖြစ်ပါတယ်ခင်ဗျကျွန်တော်အမှတ်တရဆိုပေးခဲ့တာဖြစ်ပါတယ်ခင်ဗျ